Assalamu qabla al-kalam sagama byomi ale salam suwa wale subira tamano hadis la shirare assalamu alaikum wa rahmatullahi wa barakatuh Allahumma arhamna marashida umurina wa a'izna min shururi anfusina wa min sayyiati a'malina ကျွန်တော်ဒီနေ့ Fadail Quran ကျမ်းအမလ်ကျမ်းရဲ့ Quran ရဲ့အခန်းကဏ္ဍရဲ့အရှိမဖတ်ခဲ့တဲ့ဥစ္စာရဲ့အစတည်းကျွန်တော်ဖတ်ပြီးဆက်ပြီးတော့ဖတ်ပြမှာဖြစ်ပါတယ်အခုဖတ်ပြမယ့်ခေါင်းစဉ်ကြတော့ Quran ဖတ်လို့ရှိရင်တိုင်းနာမယ့်စီကံချက်တွေနဲ့ပတ်သက်ပြီးအဲ့ဒါကျမ်းရှင်ကရေးသားတင်ပြထားတာဖြစ်တယ်လိုင်းနာပွဲရစီကံချက်များမြတ်စွာဖြစ်သွားတတ်ရဲ့ဥစုပြုရင်းနဲ့အာယုံမလွှဲမြင့်နေရ၌အိမ်ဒီတိတ်ခါရှိမိမိကိုယ်ကိုနှိမ့်ချကာကိဗလာဘတ်သို့မျက်နာမူ၍ထိုင်ရမည်ထို့နောက်ကျိုးနုံစွာဖြင့်လွန်စွာစိတ်ပါဝင်စားလျက်ထိုချိန်၌ထားရှိအသည့်တိမ်မွေသောနီးဖြင့်အလ္လာဟ် Subhanahu wa Ta'ala အားဖတ်ပြသောအနေမျိုးဖြင့်ရွတ်ဖတ်ရမည်အဓိပ္ပာယ်ကိုနားလည်သူဖြစ်မှုလေးနက်စွာစဉ်းစားသုံးသပ်ရမည်အလ္လာဟ် Subhanahu wa Ta'ala ဂရုပြုထားတော်မူသောအာယတ်တော်များ၌လွန်ငြိမ်းချမ်းသာခွင့်နှင့်ရာမတ်ကရုဏာတတ်စေတော်မူရန်ဆုမွန်ဒူအာပြုရမည်จิตတန်နှင့်ဆိုင်သောအာယတ်တော်များနှင့်တရီပေးလာရှိသောအာယတ်တော်များ၌အလ္လာဟ် Subhanahu wa Ta'ala မှတပါးတတရာကြောင့်အခြားဖန်တီးပေးမိသူအလင်းမရှိသောကြောင့်အလ္လာဟ် Subhanahu wa Ta'ala ၏ကာကွယ်စောင့်ရှောက်မှုကိုပင်အတနာခံရမည်အလ္လာဟ် Subhanahu wa Ta'ala စင်ကြယ်တန်ရှင်းတော်မူကြောင်းလာရှိသောအာယတ်တော်များ၌ Subhanallah ဆိုရမည်အလိုလျောက်မငိုခြင်းလင်ငိုခြင်းအောင်လုပ်ရမည်ချစ်တော်သူအဖို့ချစ်သူ၏ရှေ့တွင်ယင်းအပေါ်၌မကျေနပ်ကြောင်းကိုမျက်ရည်ဆက်လက်နှင့်ပြောဆိုညှဉ်းညွန်ခြင်းသည်အရာသာအရှိဆုံးသောအခြေအနေဖြစ်ပေသည်အကယ်၍ကြက်မှတ်ရန်ရည်စူးသည်မဟုတ်လျှင်လျင်မြန်တွက်လက်စွာဖတ်ရခြင်းမပြုရကုရ်အာန်ကျမ်းမြတ်ကိုလေဟာကောင်းအောင်သို့မဟုတ်မြင့်သောအရာတစ်ခုခုအပေါ်တင်ရမည်ကုရ်အာန်ကျမ်းမြတ်ဖတ်ရနေစဉ်မည်သူနှင့်မျှစကားမပြောရအရေးကြီးပြောဆိုရန်လိုအပ်လျင်ကုရ်အာန်ကိုပိတ်ပြီးမှပြောဆိုရမည်တဖန်ပြန်၍ဖတ်သောအခါအူဇူဘီလာဟီမီနရှ်ရှိုင်တောန်ရဂျီမ်ဖတ်ပြီးမှပြန်စားရမည်အကယ်၍အနည်းတွင်ရှိနေသူတို့သည်မိမိတို့အလုပ်ကိစ္စ၌နစ်မွန်းနေကြလျင်တီးတိုးစွာဖတ်ခြင်းသည်ပိုမြတ်၏ထို့သောမဟုတ်အတန်ထုံး၍ဖတ်ခြင်းသည်မုန်းမြတ်၏သူတော်စင်များကကုရ်အာန်ကျမ်းမြတ်ကိုရွတ်ဖတ်ရာတွင်တိမ်မွေသောအပြင်ပိုင်းဆိုင်ရာစည်းကမ်းချက်6ရက်နှင့်အတွင်ပိုင်းဆိုင်ရာစည်းကမ်း6ရက်ရှိကြောင်းအမိန့်ရှိခဲ့ကြသည်အပြင်ပိုင်းဆိုင်ရာတိမ်မွေသောစည်းကမ်း6ရက်ဥစုပြု၍အစွမ်းကုန်ရိုသေလေးသွားသောဖြင့်ကိဗလာဘတ်သို့မျက်နာမူလျက်ထိုင်ရမည်လင်မြန်တွက်လက်စွာမဖတ်ဘဲဖြည်းဖြည်းပီပီတတ်ကုရ်အာန်ကျမ်းမြတ်ရွတ်ဖတ်ခြင်းနှင့်အညီထိုင်ကတိုင်းကြအောင်ရွတ်ဖတ်ရမည်ငိုနိုင်ရန်ကြိုးစားရမည်မငိုခြင်းတော်လဲငိုခြင်းအောင်အားထုတ်ရမည်အထက်တွင်ဖော်ပြခဲ့သည့်အတိုင်းဂယုဏတော်ဆိုင်ရာအာယတ်တော်များနှင့်ပြစ်ဒဏ်ဆိုင်ရာအာယတ်တော်များ၌ပြုအပ်သောတာဝန်များခြေပွန်ရမည်ကဲ၍နေရာပြာစားလိုသောစိတ်ဖြစ်ပေါ်လာမည်သို့မဟုတ်မွတ်စလင်တဦးအားဒုက္ခရောက်စေမည်အကြက်တဲတွေ့စေမည်ဟုဆိုရင်ရလျင်တီးတိုးစွာဖတ်ရမည်ထို့သောမဟုတ်ပါကအတန်ထုတ်၍ဖတ်ရမည်နံပါတ်6အတန်ကောင်းအောင်ပြုပြင်၍ဖတ်ရမည်များစွာသောဟာဒီသ်တော်များ၌အတန်ကောင်းအောင်ပြုပြင်၍ဖတ်ရန်လေးနက်စွာတိုက်တွန်းချက်လာရှိအင်ရှာအလ္လာဟ်နောက်တစ်ချိန်ဖတ်ပြပါမယ်အပြင်ပိုင်းဆိုင်ရာတိမ်မွေသောစည်းကမ်း6ရက်1ဝူဇူပြု၍အစွမ်းကုန်ရိုသေလေးစားသောဖြင့်ကိဗလာဘတ်သို့မျက်နာမူလျက်ထိုင်ရမည်2လင်မြန်တွက်လက်စွာမဖတ်ဘဲဖြည်းဖြည်းပီပီတတ်ကုရ်အာန်ကျမ်းမြတ်ရွတ်ဖတ်ခြင်းနှင့်အညီထိုင်ကတိုင်းကြအောင်ရွတ်ဖတ်ရမည်ငိုနိုင်ရန်ကြိုးစားရမည်မငိုခြင်းတော်လဲငိုခြင်းအောင်အားထုတ်ရမည်
အထတွင်ဖော်ပြခဲ့သည့်အတိုင်းဂယုဏတော်ဆိုင်ရာအာယတ်တော်များနှင့်ပြစ်ဒဏ်ဆိုင်ရာအာယတ်တော်များ၌ပြုအပ်သောတာဝန်များကျေပွန်ရမည် ငါအကယ်၍ရိယာပြာစားလိုသောစိတ်ဖြစ်ပေါ်လာမည်သို့မဟုတ်မွတ်စလင်တဦးအားဒုက္ခရောက်စေမည်အကျက်တဲတွေ့စေမည်ဟုဆိုရင်ရလျှင်တီးတိုးစွာဖတ်ရမည်သို့မဟုတ်ပါကအသံထုတ်၍ဖတ်ရမည် 6. အသံကောင်းအောင်ပြုပြင်၍ဖတ်ရမည်များစွာသောဟာဒီသ်တော်များ၌အသံကောင်းအောင်ပြုပြင်၍ဖတ်ရန်လေးနက်စွာတိုက်တွန်းချက်လာရှိ၏အင်ရှာအလ္လာဟ်နောက်တစ်ချိန်ဖတ်ပြပါမယ်အပြင်ပိုင်းဆိုင်ရာတိမ်မွေသောစည်းကမ်း6ရပ် 1. ဝုဇူပြု၍စွမ်းကုန်ယိုသေးလေးသောသာဖြင့်ကေဗလာဘတ်သို့မျက်နှာမူလျက်ထိုင်ရမည် 2. လျင်မြန်တွက်လက်စွာမဖတ်ဘဲဖြည်းဖြည်းပီပီတတ်ကုရ်အာန်ကျမ်းမြတ်ရုပ်ဖတ်ခြင်းနှင့်အညီထိုင်ကတိုင်းကျအောင်ရုပ်ဖတ်ရမည် 3. ငိုနိုင်ရန်ကြိုးစားရမည်မငိုချင်တော့လဲငိုချင်အောင်အားထုတ်ရမည် 4. အထက်တွင်ဖော်ပြခဲ့သည့်အတိုင်းဂယုဏတော်ဆိုင်ရာအာယတ်တော်များနှင့်ပြစ်ဒဏ်ဆိုင်ရာအာယတ်တော်များ၌ပြုအပ်သောတာဝန်များကျေပွန်ရမည်ငါအကယ်၍ရိယာပြာစားလိုသောစိတ်ဖြစ်ပေါ်လာမည်သို့မဟုတ်မွတ်စလင်တဦးအားဒုက္ခရောက်စေမည်အကျက်တဲတွေ့စေမည်ဟုဆိုရင်ရလျှင်တီးတိုးစွာဖတ်ရမည်ထိုသို့မဟုတ်ပါကအသံထုတ်၍ဖတ်ရမည် 6. အသံကောင်းအောင်ပြုပြင်၍ဖတ်ရမည်များစွာသောဟာဒီသ်တော်များ၌အသံကောင်းအောင်ပြုပြင်၍ဖတ်ရန်လေးနက်စွာတိုက်တွန်းချက်လာရှိ၏အတွင်းပိုင်းဆိုင်ရာတိမ်မွေသောစည်းကမ်း6ရပ် 1. ကုရ်အာန်ကျမ်းမြတ်သည်အဘယ်မျှလောက်မြင့်မြတ်သောကျမ်းဖြစ်သည်ကိုစိတ်ထဲ၌ဆွဲမှတ်ရမည် 2. အလ္လာဟ် Subhanahu wa Ta'ala ၏ကျမ်းမြတ်ဖြစ်၍စင်ကြယ်သန့်ရှင်းတော်မူသောအလ္လာဟ် Subhanahu wa Ta'ala ၏မြင့်မားလှစွာသောဂုဏ်အင်နှင့်ကြီးကဲမြင့်မြတ်မှုကိုစိတ်ထဲဆွဲမြဲစွာရှိစေရမည် 3. မကောင်းသောအတွေးနှင့်အနှောင့်အယှက်များမပေါ်ပေါက်စေရ 4. အဓိပ္ပာယ်ကိုလေးနက်စွာစဉ်းစားပြီးအရသာကိုခံစား၍ဖတ်ရမည်တည၌ရဆူလုလ္လာဟ် ဆလ္လာလ္လာဟူအလိုင်းဝါဆလမ်ကိုယ်တော်သည်အာယတ်တော်ပဲဖြစ်ပါတယ်အာယတ်တော်တွေတော့ကုရ်အာန်အာယတ်တွေတော့မဖတ်ပြတော့ဘူးเนาะအိုအရှင်အကယ်၍အရှင်မြတ်သည်ယင်းတို့အားပြစ်ပန်ပေးတော်မူပါလင်ယင်းတို့မှာအရှင်မြတ်၏ဗန္နာကျေးကျွန်များဖြစ်ကြပါသည်အကယ်၍အရှင်မြတ်သည်ယင်းတို့အားပြစ်ဒဏ်မှလွတ်ငြိမ်းချမ်းသာခွင့်ပေးတော်မူပါလင်အရှင်မြတ်သည်တကောအာနုဘော်နှင့်ပြည့်စုံတော်မူသောအကျိုးကြောင့်ကုံစဉ်သိမြင်တော်မူသောအရှင်ဧကံမလဲဖြစ်တော်မူပါသည်ဟူသောအာယတ်တော်ကိုရွတ်ဖတ်တော်မူလျက်မိုးလင်းစေတော်မူခဲ့၏ဟာဇရတ်ဆာအီဒ်အီဘနီဂျူဘိုင်ရဒီယလ္လာဟူတအာလာအန်ဟူသခင်သည်တည၌အိုအာယတ်တော်အိုအပြစ်ရှိသူအပေါင်းတို့အသင်တို့သည်ကီယာမတ်ယနေ့ကီယာမတ်နေ့တွင်အမိန့်နာခံသူတို့နှင့်တီးခြားစွာရှိကြတော့ဟူသောအာယတ်တော်ကိုဖတ်လျက်မိုးလင်းစေခဲ့သည်ငါမိမိစိတ်ကိုဖတ်နေသောအာယတ်တော်များ၏အလွန်တာနောက်လိုက်ဖြစ်စေရမည်ဥပမာရာဟ်မတ်ဂယုဏတော်နှင့်သက်ဆိုင်သောအာယတ်တော်ကိုနှုတ်ဖြင့်ရွတ်ဖတ်နေလျင်စိတ်နှလုံးမှာဝမ်းမြောက်မှုအတိဖြစ်နေရမည်ပြစ်ဒဏ်နှင့်သက်ဆိုင်သောအာယတ်တော်ဖြစ်မူစိတ်နှလုံးမှာတုန်လှုပ်သွားရမည် 6. နားများကိုအရှင်မြတ်ကိုယ်တော်တိုင်မိန့်ကြားတော်မူ၍မိမိမှာကြားနာလျက်ရှိသကဲ့သို့အာယုံစူးစိုက်ထားရမည်အရှင်မြတ်သည်ကျွန်ုပ်အား၎င်းအသင်တို့အား၎င်းဤမူမြတ်သောစည်းကမ်းများနှင့်အညီဖတ်နိုင်ကြရန်ဆွမ်းအားပေးသနာတော်မူပါစေအာမင်ပညတ်ချက်နမတ်ဝတ်ပြုမှုပိုင်လောက်သောပမာဏအတိုင်းအတာနှင့်အမျှကုရ်အာန်ကျမ်းတော်မြတ်ကိုအာဂုံဆောင်ထားခြင်းမှာမွတ်စလင်တိုင်းအပေါ်ဖရတ်မပြုမနေရတာဝန်ဖြစ်ပေသည်ကုရ်အာန်ကျမ်းမြတ်တစ်အုပ်လုံးအာဂုံဆောင်ခြင်းမှာဖရဇီကိဖာယာဖြစ်၏အကယ်၍ဟာဖစ်အာဂုံဆောင်ထားသောသူတယောက်မျှမရှိလျှင်မွတ်စလင်တစ်မျိုးသားလုံးအပြစ်ထိုက်ပေမည်မုလာအလီရာဟ်မတ်တူလာလိုင်တခင်ကဇရကရှိထံမှတဆင့်ရေးသားဖော်ပြခဲ့၏အကယ်၍မြို့၌ဖြစ်စေရွာ၌ဖြစ်စေကုရ်အာန်ကျမ်းမြတ်ကိုရွတ်ဖတ်သောသူတယောက်တလေမျှမရှိလျှင်အားလုံးအပြစ်ထိုက်ပေမည်
လမ်းမှာကိုလိုက်စားသောအသိပညာကင်းမဲ့သောဤခေတ်တွင်ကျွန်ုပ်တို့အတိုင်းဝိုင်း၌အမြောက်များစွာသောသင်္သာသနာရေးရာများတွင်လမ်းမှားမှုများပေါ်ပေါက်နေသလိုကုရ်အာန်ကျမ်းမြောက်ကိုအာရုံဆောင်ခြင်းသည်အချည်းနှီးသောကိစ္စဖြစ်သည်ဟု၍ကြွေးကြော်သံကိုလည်းအများအားဖြင့်ကြားနေရမည်ကုရ်အာန်ကျမ်းများ၏စကားလုံးများကိုထပ်ခါတလဲလဲရွတ်ဆိုခြင်းကိုအသိပညာနည်းပါးမှုဖြစ်သည်ဟုဆိုကြ၏စကားလုံးများကိုကြက်မှတ်ခြင်းသည်ဦးနှောက်ကိုဒုက္ခပေးခြင်းအချိန်ဖြုန်းခြင်းဟုဆိုကြ၏အကယ်၍ကျွန်ုပ်တို့၏သင်္သာသနာရေးပျက်စီးမှုသည်ဤတစ်ခုတည်းသာဖြစ်မူအသေးစိတ်ဖော်ပြရမည်ဖြစ်သည်ယခုသောအမူအရာတိုင်းမှာဝေဒနာဖြစ်၍အတွေးခေါ်တိုင်းမှာအမှားဘက်သို့သာဆောင်ကျဉ်းနေသည်ဖြစ်ရာမည်သည့်ကိစ္စအတွက်ငိုကြွေး၍မည်သည့်အကြောင်းကိုညည်းညူရပါမည်နည်းအင်ရှာအလ္လာဟ်ကြားသိရတဲ့အပေါ်မှာလက်တွေ့လိုက်နာကျင့်သုံးတာနဲ့တောက်ဖစ်စာဖတ်သူကိုနားထောင်တဲ့လူတွေကိုအလ္လာဟ်ရှင်ချစ်မြတ်ပေးသနာတော်မူပါစေسبحان الله وبحمده سبحانك اللهم وبحمدك أشهد أن لا إله إلا أنت أستغفرك وأتوب إليك